မင်္ဂလာပါရှင်စကောက်စီကအပြည့်ရဲ့ hiking တဘောတူညီချက်တွေကိုချိုးဖောက်နေတယ်လို့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကပြောပါရယ်ကချင်ပြည်နယ်ဘူတာအောင်ခရိုင်နောင်မိုးမြို့နယ်မှာအခြေခံစားတောက်ကုန်တွေပြက်လက်နေပါတယ်ကီနီပီလွိုက်ကော်မြို့မှာဖောက်ထွင်းခိုးယူသူတွေကြောင့်နေရက်ပြန်လာတဲ့စစ်ပေးရှောင်းတွေအနေနဲ့ပြန်လည်ထူထောင်ရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်ဟိုက်ကင်အပြစ်ခတ်ရေးစရေးတဘောတူညီချက်ကိုချိုးဖောက်ပြီးစစ်ကောင်စီတပ်ကစစ်ရေးတိုက်ခိုက်မှုတွေကိုဇွန်လထဲမှာစက်တိုက်လှုပ်ဆောင်နေတယ်လို့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကပြောပါတယ်စစ်ကောင်စီတပ်ဟာတအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တွေရှိတဲ့ဖက်နဲ့ပြည်သူလူထုတွေနေထိုင်တဲ့ခြေရွာတွေထဲကိုလက်နက်ကြီးပစ်ခတ်တာဒရုန်းနဲ့လေယာဉ်တွေကိုအတုံးပြုပြီးဘုံကျဲတိုက်ခိုက်တာတွေကိုဇွန်လစံကတည်းကစပြီးစက်တိုက်လှုပ်ဆောင်လာနေတယ်လို့ TNL ကဇွန်လ20ရက်နေ့မှာထုတ်ပြန်ထားပါတယ်။မိုးကုန်းမြို့နယ်နှောင်ချုံမြို့နယ်နဲ့မိုးမင်းမြို့နယ်တို့မှာစစ်ကောင်စီတပ်ကတိုက်ခိုက်မှုတွေကိုပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုတွေကြောင့်အဆောက်အုံတွေပျက်စီးတာတပ်ဖွဲ့ဝင်တွေထိခိုက်ဒေဆုံးတာတွေနဲ့ပြည်သူလူထုတွေထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့တယ်လို့ TNL ကဆိုပါတယ်။ဇွန်လ18ရက်နေ့ကနေဇွန်လ20ရက်နေ့အထိ3ရက်အတွင်းစစ်ကောင်စီတပ်ကဂျက်လီရီနဲ့ဒရုန်းတွေနဲ့အသုံးပြုပြီးဘုံကျဲတိုက်ခိုက်တာလက်နက်ကြီးပစ်ခတ်တာတွေကြောင့် PSAF TNR တပ်ဖွဲ့ဝင်3ယောက်ကြာဆုံးခဲ့ရပြီး4ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNR ရဲ့ထုတ်ပြန်ချက်အရတီးရပါတယ်ဒါအပြင်ဇင်းနဲ့အရွယ်ကလေးငယ်တယောက်အပါအဝင်အယက်တာပီတူ၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်တွေနဲ့ဖုံးကြီးကျောင်းတွေလည်းထိခိုက်ပျက်စီးခဲ့ရတယ်လို့ TNR ကပြောပါတယ်။စကောက်စီရဲ့အမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့ညီနောင်မဟာမိတ်တုံးဖွဲ့တို့ဟာ2024ခုနှစ်ဇန်နဝါရီလ17ရက်နေ့ကဟိုက်ကင်တဘောတူညီချက်ကိုနှစ်ဖက်အပြစ်ခတ်ရက်စရေးစတဲ့အနေနဲ့အတိတ်တည်းတွေရှိမှလက်မှတ်ရေးထိုးပြီးအပြစ်ခတ်ရက်စဲခဲ့ကြပါတယ်။နှစ်ဖက်အဖွဲ့အစည်းတွေကလက်မှတ်ရေးထိုးထားတဲ့ဟိုက်ကင်တဘောတူညီချက်ထဲမှာရှမ်းပြည်မြောက်ပိုင်းမှာအပြစ်ခတ်တိုက်ခိုက်မှုတွေရက်စဲရမှာဖြစ်ပါတယ်။ဒါအပြင်အဲ့ဒီကနေတဆင့်တရုတ်မြန်မာကုန်တွယ်ရေးလမ်းကြောင်းတွေပြန်လည်ဖွင့်လှစ်နိုင်ရေးတရုတ်မြန်မာနယ်စပ်တည်ငြိမ်အေးချမ်းရေးနဲ့ရှမ်းပြည်မြောက်ပိုင်းထဲကပြည်သူလူထုတွေစစ်ပေးထံကနေပြန်လည်ထူထောင်နိုင်ရေးတို့အတွက်ဆက်လက်ဆွေးနွေးညှိနှိုင်းပြီးခိုင်မာတဲ့အပြစ်ခတ်ရက်စရေးလုပ်ငန်းစဉ်တွေကိုပေါ်ဆောင်နိုင်ဖို့ကတိပြုခဲ့ကြတယ်လို့ညီနောင်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ TNR MNDAA AA တို့ရဲ့ထုတ်ပြန်ချက်တွေအရတီးရပါတယ်ကချင်ပြည်နယ်ဘူတာအောင်ခရိုင်နောင်မိုးမြို့နယ်မှာအခြေခံစားတောက်ကုန်တွေပြက်လက်နေတယ်လို့ဒေတာခန့်တွေကပြောပါရယ်မိုးရွာတဲ့အတွက်မြေပြိုလမ်းပိတ်ပြီးကုန်ဖြစ်စည်းတွေတည်များတာကြောင့်အခြေခံစားတောက်ကုန်တွေအခုလိုပြက်လက်လာရတာလို့ဒေတာခန့်တွေကဆိုပါရယ်ဘူတာအောင်နောင်မိုးလမ်းမပေါ်ကအလံကားရွာနဲ့ထန်ကားရွာကြားကတုံထက်ကွေနေရာမှာဇွန်လ3ရက်နေ့ကတည်းကမြေပြိုလမ်းပိတ်သွားတာလို့ဆိုပါရယ်အခုလိုလမ်းပိတ်တဲ့အတွက်ကုန်တွေတဲမြတာကြောင့်စံစီစားအဆရှိတဲ့အခြေခံစားတောက်ကုန်တွေလည်းပြက်လက်လာပြီးဝယ်ယူလို့မရတော့သလိုကုန်စည်နှုန်းတွေကလည်းအဆမတန်မြင့်တက်လာနေတယ်လို့ဒေတာခန့်တွေကပြောပါရယ်ကုန်ပစ္စည်းပြက်လက်မှုတွေနဲ့ကုန်စည်နှုန်းကြီးမြင့်တက်တာတွေကြောင့်နေထိုင်စားတောက်ရဲ့အတွက်အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဒေတာခန့်တွေကပြောပါရယ်ဒီဇယ်တကလန်ကို3,300ကျပ်စံတအိတ်ကို3,500ကျပ်ကျောင်းသုံးပလာစာအုပ်တရာစင်ကို9000ကျပ်လောက်အထိမြင့်တက်ခဲ့ပြီးလက်ရှိမှာကုန်ပစ္စည်းတွေလည်းပြက်လက်နေတယ်လို့ဆိုပါရယ်ဘူတာအုံနော်မိုးလန်းဟာမိုးရွာတီရောက်တိုင်းမြေပြိုလမ်းပိတ်လေးရှိပေမဲ့အခုလိုအခြေခံစားတောက်ကုန်တွေပြက်တာမရှိခဲ့ဘူးလို့ဒေသခံတွေကဆိုပါရယ်ကီနီပီနယ်ရဲ့ကာကွယ်ရေးကဏ္ဍအတွက်အခွန်ငွေရဲ့69ရာခိုင်နှုန်းကိုအတုံးပြုခဲ့တယ်လို့ KNB ဂျာကာလာအုတ်ချုပ်ရေးကောင်စီ IEC ကပြောပါတယ်။ KNB ဂျာကာလာအုတ်ချုပ်ရေးကောင်စီ IEC ရဲ့စီမံကိန်းဘဏ္ဍာနဲ့အခွန်ဌာနကနေတစ်နှစ်အတွင်းဝင်ငွေတန်း 1,530 ကျော်ရရှိခဲ့ပြီးအဲ့ဒီထဲက69ရာခိုင်နှုန်းကိုကာကွယ်ရေးအတုံးစေးအဖြစ်အတုံးပြုခဲ့တယ်လို့ IEC ကဇွန်လ12ရက်နေ့မှာထုတ်ပြန်ပါတယ်။ဒါဟာIEC ရဲ့စီမံကိန်းဘဏ္ဍာရေးနဲ့အခွန်ဌာနကနေရရှိတဲ့အခွန်ငွေတွေထဲကအများဆုံးခွဲဝေအသုံးပြုခဲ့ရတဲ့ပမာဏဖြစ်ပြီးဒေတာအခြေဆိုင်ကာကွယ်ရေးတပ်ဖွဲ့တွေစီအချိုးကျပြန်လည်အသုံးပြုခဲ့ရတယ်လို့ဆိုပါရယ်။ကီနီအမျိုးသားများကာကွယ်ရေးတပ် KNTF ကလည်းအဲ့ဒီအခွန်ငွေတွေထဲကခွဲတန်းတချို့ကိုလက်ခံရရှိခဲ့တယ်လို့ KNTF ပြန်ကြားရေးတာဝန်ခံစောဒအေဆိုးကပြောပါရယ်။
KNDF အနေနဲ့ဘလောက်ရခိုင်တော့ရရှိပြီးဘယ်နေရာတွေမှာအတုံးပြုတ်ခဲ့တယ်ဆိုတာကိုတော့စစ်ရေးအရအသေးစိတ်ဆန်တဲ့အချက်လက်တွေကိုပြောပြလို့မရဘူးလို့စောတာအေဆိုကပြောပါတယ်။ ရရှိလာတဲ့အခွန်ငွေတွေနဲ့လောင်းငါရာမရှိပေမဲ့အကောင်းဆုံးပြန်လည်အတုံးပြုတ်နိုင်ခဲ့တယ်လို့စောတာအေဆိုကပြောပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ကော်တူလေးအုပ်ချုပ်နယ်မြေမှာနေရက်ဆုံးခွာထွက်ပြေးတန်းရှောင်နေရတဲ့စစ်ပေးရှောင် PTU တွေတသိန်း8,500ကျော်ရှိတယ်လို့ KNU ကပြောပါတယ်။အဲ့ဒီစစ်ပေးရှောင်တွေဟာ KNU တပ်မဟာ ခရယာခုနှစ်ခုကနေစစ်ပေးရှောင်တွေဖြစ်ပြီးစစ်အာဏာသိမ်းတဲ့အချိန်ကနေ2024ခုနှစ်မေလအထိဒေသတွင်းစစ်ရေးပြည်ပခါတွေကြောင့်ထွက်ပြေးတန်းရှောင်နေရတဲ့သူတွေဖြစ်တယ်လို့ KNU ကဇွန်လ22ရက်နေ့ကထုတ်ပြန်ချက်တည်းမှာပြောဆိုထားပါတယ်။ကော်တူလေးအုပ်ချုပ်နယ်မြေတွေဖြစ်တဲ့ဒူတထူတထုံခရိုင်တပ်မဟာတင့်နယ်မြေမှာစစ်ပေးရှောင်သသိန်း4,329ယောက် 東烏東吾開園တမဟာနှစ်နယ်မြေမှာ8,395ယောက်ညောင်လေးပင်ခလယ်လူထုခရိုင်တမဟာ3နယ်မြေမှာ4,965ယောက်ဘိတ်ထဝဲခရိုင်တမဟာ4နယ်မြေမှာ3,869ယောက်ဖပုံမူတော်ခရိုင်တမဟာ9နယ်မြေမှာ9,689ယောက်ဒုပလယခရိုင်တမဟာ6နယ်မြေမှာ3,935ယောက် ဖအံခရိုင်တမဟာ9နယ်မြေမှာ13,669ယောက်တို့ KNU ကထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲ့ဒီစစ်ပေးရှောင်တွေထဲက6သိန်းကျော်ကိုကူညီနိုင်ခဲ့ပြီးစစ်ပေးရှောင်အားလုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရရှိအောင်လှုံ့ဆော်နေတယ်လို့လည်း KNU ကဆိုပါတယ်။ပီတူလူထုတွေရဲ့အတက်အိုးအိမ်စီးဆင်းကိုကာကွယ်ပေးဖို့အတွက်ကချင်လွတ်လပ်ရေးတပ်မတော် KNU ကတပ်မဟာ11ကိုတိုးချဲ့ဖွဲ့စည်းရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KNU KNU ကပြောပါတယ်။တည်င်းပြေဆောင်ကိုတော့ Smile ကတင်ဆက်ပေးထားပါတယ်။ ကချင်လူလက်ရေးတပ်မတော် KIA တပ်မဟာ71ကိုမေလာနောက်ဆုံးပတ်ထဲမှာဖွဲ့စည်းလိုက်တာဖြစ်ပါတယ်။ပီဒိုလူထုအလုံးချုံမှုတွေပီဒိုလူထုရဲ့စာဝတ်ငွေရည်တွေအားလုံးပေါ့အခက်ခဲတွေရှိနေလို့ကျွန်တော်ကတပ်မဟာ71ကိုဖတ်ပြမှာဖွင့်လိုက်တာချင်းနေဖြစ်ပါတယ်။ဆိုတော့ရေချက်ကတော့အဲ့ဒီပီဒိုလူထုရဲ့လုံချုံရည်တွေကိုရှိမှဖွင့်လိုက်တာဖြစ်ပါတယ်။ KIA တပ်မဟာ71ကိုရှမ်းပြည်မြောက်ပိုင်းနဲ့ကချင်ပြည်အဆက်ရှိထိုင်းချုံနယ်မြေတွေကိုအခြေပြုပြီးဖွဲ့စည်းထားတယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်။အဲ့ဒီမှာကတော့ကျွန်တော်တို့ရဲ့နေပြည်နေမည်တည်တော့ခြေပြန့်တယ်ဒီကတော့ကျွန်တော်တို့တပ်မဟာ3နဲ့ကုကဲတဲ့နေမည်တွေဖြစ်ပါတယ်ခရိုင်နှစ်ခုရှိပါတယ်နော်ကျွန်တော်တို့ရဲ့ဖီကိုခရိုင်နဲ့ဦးလံပါခရိုင်ဆိုတဲ့ခရိ
ကတော့အဲရှမ်းမြောင်တဲ့ဆက်ဆက်နယ်တွေအနေနဲ့ဖြစ်ပါတယ်ရှမ်းမြောင်ဘက်ပေါ့နော်ဟိုရွှေလီမြစ်ကြောမှာရှိဖြစ်ပါတယ်အဲ့ဒီအနေနဲ့ကတော့ကျွန်တော်တို့မန်ဝင်းကြီးဒေသမှာဖြစ်ပါတယ်ရှမ်းမြောင်နဲ့ဆက်ဆက်တဲ့နေရာဖြစ်ပါတယ်ရွှေလီမြစ်ကြောလုံးဖြစ်ပါတယ် လက်ရှိဖွဲ့စည်းထားတဲ့ KIA တပ်မဟာစစ်တေဟာအရင်က KIA တပ်မဟာ၃ခုကဲမှုအောက်မှာတည်ရှိပြီးအုပ်ချုပ်မှုတရဖို့အလံဝေးရလို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါကြောင့်အဲ့ဒီဒေသတွေမှာအုပ်ချုပ်မှုတည်ရောက်နိုင်ဖို့နဲ့ပြည်သူလူထုတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုအကာအကွယ်ပေးဖို့အတွက်တပ်မဟာအသစ်တစ်ခုကိုဖွဲ့စည်းလိုက်တာလို့ KIA ကချင်လူလက်ရေးတမတော် KIA ဟာရှမ်းပြည်မြောက်ပိုင်းမှာတပ်မဟာလီ69တဆယ်တို့အခြေပြုလှုပ်ရှားနေပြီးကချင်ပြည်ထဲမှာတော့တပ်မဟာ1နှစ်3 9ခွန်8 9တို့အခြေပြုလှုပ်ရှားတယ်လို့သိရပါတယ်။အဲ့ဒီတပ်မဟာဆယ်ခုရဲ့အောက်မှာတော့အထူးတပ်ရင်3ခုသက်ဆိုင်ရာဒေသအခြေစိုက်တပ်ရင်26ခုလှုပ်ရှားတတ်မှတ်နှစ်ခုဒေသတစ်ခုနှစ်တစ်ခုလှုပ်ရှားသွားလာတဲ့တပ်ရင်29ခုရှိတယ်လို့မြမမဟာဗျူဟာနဲ့မူ
ကီနီပီလွယ်ကော်မြို့မှာဖောက်တွင်းခိုးယူသူတွေကြောင့်နေရပြန်လာတဲ့စစ်ပေးရှောင်တွေအနေနဲ့ပြည်လဲထူထောင်ရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ခိတပြန်ရောက်နေတဲ့သူတွေကပြောပါတယ်ဒီတဲ့င်းကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်လွယ်ကော်မြို့ထဲကရက်ွက်တိုင်းနေပါဖောက်တွင်းခိုးယူခံထားရပြီးချို့ရက်ွက်တွေမှာအေးအခွန်တက်တက်ပဲကျန်တော့တယ်လို့ဆိုပါတယ်ပြည်လဲထူထောင်ရေးအတွက်အဆအဆရရအထက်ကနေပြန်စနေရတယ်လို့စစ်ပေးရှောင်တယောက်ကပြောပါတယ်အာပစ္စည်းခိုးတာဆိုတာထပ်ပစ္စည်းယူကြတာပြောတာပါဘောနော်ပစ္စည်းယူကြတာပြောကြည့်ဆိုလို့ရှိရင်တော့အရှင်းကြရင်တော့
ုံးဖက်လုံးပဲပြည်သူတွေလည်းယူပဲတော်လိုင်းဖက်ကကောင်းတယ်တချို့လည်းယူကြတာရှိတယ်စစ်တပ်ကလည်းယူတယ်ဒါတော့အပွင့်လင်းဆုံးမှန်ကန်ဆုံးပြောတာပဲဗျာ KNDF ကိုဒီလေပြင်ရရဲ့အနေနဲ့လည်းတို့ကတို့စီကန်းနေအများဟိုဘယ်လိုပြောမလဲထိတ်ထုတ်တာရှိအဖွဲ့တိုင်းလို့ပါနော်ခိုးရပါပျက်စီအများစုကိုတော့ဒီမော့ဆူမြို့ချယ်ရီကုန်းရက်ကွက်မှာရောင်းချနေကြပြီးကားဆိုင်ကယ်တွေကိုတော့ဒေတာကုတ်ကဲမှုစစ်ဌာနချုပ်တာကစားမှာဝယ်ယူနိုင်တယ်လို့စစ်ကောင်စီတပ်တွေကရက်ကွက်တချို့မှာကြေညာထားပါတယ်ဒါအပြင်ရှမ်းပိုင်းရက်ကွက်မှာလည်းစစ်ကောင်စီတပ်ကတခိုးတွေနဲ့ပေါင်းပြီးဖောက်ထွင်းနေတဲ့အချိန်တွေမှာကင်းလက်ပေးနေတာမျိုးတော့ရှိတယ်လို့ရက်ကွက်တွင်ကြန့်ရှိနေသူတွေကဆိုပါတယ်စစ်တပ်ကလည်းကြောက်တယ်သူထိတ်ချုပ်တာရှိတော့ရှိလိမ့်မယ်ဗျာဒါပေမဲ့စစ်တပ်ကတော့ကျွန်တော်ထင်တော့သူတို့ပဲမကောင်းပြောနေရအောင်မဟုတ်ဗျာဒီကောင်တွေကမကောင်းတာဖြစ်နေရအောင်တော့သူတို့လူကြီးတွေကိုယ်တိုင်ကိုယ်ကခိုးခိုင်းနေတာကြီးသူတို့လူကြီးတွေကိုယ်တိုင်ခိုးပြီးတော့မှပတ်တင်ရောင်းချတဲ့ဟာကြီးအဲ့ဒါတွေကရှိရဗျာခရနီပီမှာခရနီပီရဲ့တပ်ဖွဲ့ KSP ကတခိုးတွေကိုဖမ်းဆီးအရေးယူမှုတွေရှိနေပေမဲ့လည်းရဲအင်အားထက်တခိုးအင်အားကပုံများနေတာကြောင့်မနေနှင်းနိုင်ပဲဖြစ်နေတယ်လို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်လိုက်ကောမျိုးမှာမေလာနောက်ဆုံးပတ်ကစားပြီးနေရပြက်လာသူအနေငယ်ရှိပေမဲ့လည်းအချို့ကလိုအပ်တဲ့ပစ္စည်းတွေကိုပြန်ယူပြီးနောက်ပြန်လည်ထွက်ခွာသွားကြတယ်လို့ဆိုပါတယ်လက်တလုံးမှာတော့စစ်ကောင်စီတပ်စစ်မှုထားဟောင်းမီတာစုဝင်နန်းစီတီအမီတာစုဝင်တွေနဲ့ပြည်သူအနေငယ်ပဲကြန့်ရှိနေတယ်လို့နေရပြန်စစ်ပေးဆောင်တွေကပြောပါတယ်အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်။